ဒီပါဘီခင်ဗျာဒီစာလေးကစိတ်ကိုတင်ကျင်းတော်မဟုတ်နှလုံးသားရအောင်တင်ကြားခြင်းတိကျွတ်တဲ့ဟာစာလေးမှဖြစ်ပါတယ်ဒီစာလေးကိုမိယာရာဘီကရေးသားထားပြီးမောင်လေးကပါရပြန်ဆိုထားတာဖြစ်ပါတယ်ကျွန်တော်ဆေးအားခိုင်ပါ